ာဘာလို့တာလဲအမီးမရှိရင်အာပူတယ်လို့ကြားဘူးလို့အာပူနေမှာဆိုလို့အမီးလောက်တာကိုတထားကိုလေသဲလို့မျက်မျက်နှုံးနဲ့ချစ်သွားပါမယ်လို့လေးလေးနက်နက်ကြည့်ပေးတယ်ဟုတ်ကဲ့ဟဲ့မိမတယောက်တော့မလို့ရင်ဘူးလားကွာရမယ်ဆိုတော့လိုချင်တာပေါ့ကွာဒါပေမဲ့သူများရဲ့လို့တွေးဆောင်ဖျားပြီးတော့ခွင့်မာတော့မဟုတ်ဘူးကွာဟာငါမိဘတွေကိုပဲတောင်းခိုင်းမှာမင်းမမိဘတွေရှိလို့တော်သေးတာပေါ့ကွာအကျိုးကမိမရှိဖားမကြည့်တကောင်ကျက်ဆိုတော့အကြံပိုင်းလို့ရောက်ယူရတာကွာဟဲ့မင်းတို့ယောက်ျားမဟုတ်ဘူးယောက်ျားဆိုရင်ဒဲပြောပြီးဒဲရှင်းရတယ်ကွာငါရှိမှမထီထီလာမလုပ်နဲ့မင်းတို့နှကောင်လုံးကိုဂရုံတုပ်ပြီးထမင်ပြောင်းဝယ်ပေးလိုက်မယ်နော်အော်မာတကောင်ကျက်တဲ့မျက်နှာအုတ်ကြားမျက်ပေါက်ကောင်အောင်မြကြီးကြဲကြဲပါကြီးကြဲတော့ဘာဖြစ်လဲပါလာပြီလားပြင်းမနေရောပေါ့ခဏလာပြီးရေလေးချိုးလိုက်အောင်ရှင်မထုံမဲပြင်ထားရမချက်တဲ့ချက်တဲ့နဲ့ချက်ထားတာဆိုတော့နည်းနည်းတော့ဒီခံပြီးစားပြီနော်နေနေစမောင်းမင်းကဘယ်ဘက်ဆန်နဲ့ချက်ပြုတ်ထားတာလဲရှင်မဝါရဲ့လက်ကောက်လေးကိုလေလမ်းထိပ်ကဒဝေခင်းစီမှာခဏပေါင်ခဲ့တယ်ဟာအဲ့လိုတွေမလုပ်ပါနဲ့ဟာဒီမှာငါကလေသူများကြွေးတာစားရတဲ့ကောင်မဟုတ်ဘူးဟာပြီးတော့လေမင်းရဲ့လက်ဝတ်လက်စားတွေကိုအဲ့လိုမပေါင်ပါနဲ့ကွာတော်ကြမင်းရလိုက်လာခဲ့လို့ရှိရင်ငါသွေးဆောင်ဖျားရောက်มาတယ်ဆိုပြီးဆွဆွဲခန်းနေရအောင်အဲ့တော်တော်စိတ်မကူပါနဲ့အကူရဲ့ဒါနဲ့အခုမျက်နှာတန်ရာတွေကဘာဖြစ်လာလဲဟာလမ်းမှာလीမင်းနဲ့ငါနဲ့ကိုတမို့လို့တီးပြလိုက်တာအဲ့လိုတွေစိတ်လိုက်မှန်မှာမလုပ်ပါနဲ့အကူရဲ့တီးခံလိုက်ပါနော်ဒီလိုကောင်မျိုးလို့တီးခံလို့ရှိရင်လीခေါင်းတော့တက်နေတော့မဲ့ကောင်နေအခုတော့ဒီကောင်နေအပြင်းမြန်လို့မဟုတ်ရင်တပတ်လောက်ဆံပြိုးတောက်နေရမှာအဲ့ဒါကြောင့်မလို့လေတေစာဆိုတဲ့နာမည်ကပျောက်ပြီးဖိုးတေဆိုတဲ့နေရာအရက်ထဲမှာတွေ့နေရပေါ့နေစမ်းမောင်နင်ကငါ့နာမည်ကိုဘယ်လိုလုပ်သိရလဲဟဲ့နင်တိတ်ဆက်ဆက်ဆူဆူမလုံးနဲ့တော့ငါမကြိုက်ဘူးဟိုကောင်နေနဲ့စကားများနေတယ်အရက်တော်မူခဲ့ရောအဲ့ဒါနဲ့ပြောရအောင်မေးအဲ့အရက်တွေမတောက်လို့မရဘူးလားဘာကောင်းကျိုးမှမပေးတဲ့အရက်တွေကိုမတောက်ပါနဲ့လားအကူလေဟဲ့ရှုမောင်ငါအိမ်မှာနေပြီးငါ့ကိုဆရာကြီးလာမလုံးနဲ့ဟာအဲ့ဒီဟာအဲ့ဒါလို့နေတော်တော်ตั้วซะหานาญีตั้วเสียไอ้หล่าลงအကိုရေးကြည့်ပြောစရာရှိရဲ့ဆိုဘာပြောမလို့လဲသထားလည်းခဲ့ရအောင်ကွာဘာပြောလဲသလားသထားကိုအဲ့လိုတော့မကြည်စဲပါနဲ့ကွာကြည်စဲတာမဟုတ်ဘူးကိုသထားတေချာဆုံးဖြတ်ပြီပါပြောသထားရင်းယောက်ကဘဝစင်တန်းကြာဘိုးနဲ့မျိုးလို့ကြွားချတဲ့အပြင်ကိုကအနာဂတ်မှာတော့ကြောင်ရနိုင်တဲ့အနေထားမျိုးသားတော့တထကူကိုစော်ရတာပဲကိုကတထဘောက်လုံချုံမှုမပေးနိုင်ဘူးလို့တထကထင်းနေရတာအခုကိုစင်းရဲတယ်ဆိုတာမှန်တယ်ဒါပေမဲ့အနာကက်မှာလဲအခုလို့စင်းရဲမနေဘူးကိုကြိုးစားမှလည်းအဲ့တော့တထကူပြင်းသားမှရှိနေပေးဖို့လို့စက်ကူမြင်ချင်ပါနဲ့လို့ချို့တော့အရာတွေပြောတဲ့ကတော့ထပ်ပါတထမရှိမရမသေးချာရဲ့အနာကက်ကြီးကိုตายอ่ะชิมูบีส่องเหมี่ยวตะๆแม่มันบ่ห่มอ่ะสาเนี่ยตุ้ยแกจ๋าเนี่ยก็มา
တထာအလှူတော့မပြောပါနဲ့ကွာ။ကိုကတထာနဲ့စုံတွဲခွင့်ရတဲ့ကံကြမ္မာကိုကြံပန်းပြီးကျေးဇူးတင်နေတဲ့ကောင်ပါ။ပြီးတော့တထာနဲ့နီးစပ်ဖို့အတွက်ကိုကြိုးစားနေဦးမှာ။ကိုကြိုးစားလဲချိန်ကုန်လူပင်ပန်းပြီးအုံမင်းသွားရုံပဲရှိမယ်။တထာနားလာတယ်မှာတထာနဲ့ဂုံရီတူအဆင့်တန်းတူရဲ့တူနေ။အင်းရပေးစားတော့ကိုလည်းကိုလည်းတက်တယ်ပဲဒီနေ့ရှာလိုက်ပါတထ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 အခုဘာဖြစ်တာလဲဘာဖြစ်လို့လဲမသိဘူးလေစလားတထတထနဲ့အုံနေလို့ငါအိမ်မက်မက်နေတာဖြစ်မှာပါကဲပါနင်လည်းတွားရတော့လေခုတည်းမေးလို့မရနိုင်နေပါလားကွာကိုကြီးလာရနော်အကြာကြိုက်တော့ဆက်ဆိုင်လာမိမကြိုက်တော့ပြောလိုက်တာဆိုရင်တော့ဆက်ချင်ပြီးတော့တထအကုန်းကတာတွေ့ရတာဟုတ်ဒါဆိုတထကကိုချစ်တယ်ပေါ့နော်ကျောင်းနေလို့သိတော့ဘူတော်ဘုတ်တထရေတထနှုတ်ပြကထွက်ကြလာမယ်ချစ်တယ်ဆိုစကားလေးကိုကိုသိကြားချင်တာကိုပြောပါတထနော်ဒီပါအောင်တထကိုစီကဒီလိုတောင်းဆိုရှိတယ်ဟမ်ဒါကြည့်ရတယ်တထတထကတော့လောင်မြတ်လုံးနဲ့ချစ်တော့ပါမယ်ရှုံးမြကြလက်တော့သွားပါမယ်ဆိုသားများတထားရဲ့ကိုတထားကိုလေသဲလို့မျက်မျက်နှလုံးနဲ့ချစ်သွားပါမယ်လို့လေးလေးနက်နက်ပြောပြတယ်ဟုတ်အဲ့ဒါဆိုဝမ်းသာခဲ့တာတထားရဲ့ကိုယ်ချစ်ပါချစ်တာချစ်တာပဲတိတ်ချစ်လို့ကိုယ့်ကိုယ်နဲ့မှသဲလို့နေခဲ့ရနော်
တရာကိုရည်ကြီးပြောစရာရှိရဲ့ဆိုဘာပြောမလို့လဲတရာကိုလည်းခဲ့ရအောင်ဘာပြောလဲတရာတရာကိုအဲ့လိုတော့မကြီးစဲပါနဲ့ကွာကြီးစဲတာမဟုတ်ဘူးကိုတရာတေချာဆုံးဖြတ်ပြီပါပြောတရာရင်းယောက်ကဘဝဆက်တဲ့ကမိုးနဲ့မြေလိုကွာခြားတဲ့အပြင်ကိုကအနာဂတ်မှာတော့ကြောင်ရနိုင်တဲ့အနေထားမျိုးမဟုတ်ဒါတော့တထကိုစော်ကားတာပဲကိုကတထဘောက်လုံချုံမှုမပေးနိုင်ဘူးလို့တထကထင်းနေရတာအခုကိုဆင်းရဲတယ်ဆိုတာမှန်တယ်ဒါပေမဲ့အနာဂတ်မှာလည်းအခုလိုဆင်းရဲမနေဘူးကိုကြိုးစားမှလည်းအဲ့တော့တထကိုဘေးနားမှာရှိနေပေးဖို့လို့ကိုကိုရင်ကျမနဲ့တော့ချို့တော့အရာတွေပြောတယ်ကတော့လုပ်ထပ်ပါတယ်တထာမရှိရမသေးရှားရဲ့အနာဂတ်ကြီးကိုတာယာရစ်မှုပြီးစောင့်မျှော်တတ်တယ်မိမမျိုးမဟုတ်ဘူးဆရာကတွေးခဲ့ကြရင်ကောင်းပါဘူးတထာအဲ့လိုတော့မပြောပါနဲ့ကိုကတထာနဲ့စုံတွဲဆွေးရတဲ့ကံကြမ္မာကိုကြံပန်းပြီးကျေးဇူးတင်နေတဲ့ကောင်ပါပြီးတော့တထာနဲ့နီးစပ်ဖို့အတွက်ကိုကြိုးစားနေဦးမှာကိုကြိုးစားလဲချင်းကုန်လူပင်ပန်းပြီးအုံမင်းသွားရုံပဲရှိမယ်တထားနောက်လာတယ်မှာတထားနဲ့ဂုံရီတူအဆင့်တန်းတူရဲ့ဒီအိမ်ကပေးစားတော့မယ်ကိုလည်းကိုလည်းတင့်တယ်ပဲဒီရှာလိုက်ပါတထားตถาตถาดาบาลุดาငါအိမ်မနေဆက်ဆက်ဆူဆူမလုပ်ပါနဲ့လို့ငါပြောထားရတာနဲ့ဒီမှာနောက်ဆိုရင်လေငါပစ္စည်းတွေခွင့်မတော်မဲ့ဘာမှမကိုင်းနဲ့သွာဒါပါလို့တာအမီးမရှိရင်အာပူတယ်လို့ကြားဘူးလို့အာပူနေမှာဆိုလို့အမီးလောက်တာဘလောက်တရားချာချာတရားမရတဲ့သူဘာမှပြောမနေစင်တော့အောက်မယ်မလားတ